မင်္ဂလာပါရှင်ကျမတီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့လာမယ့်3ရက်82နာရီအတွင်းမှာမိုးများနိုင်တဲ့ဒေသတွေကိုမလွတ်တုတ်တေတီဝန်နိုင်ကခံမှန်း3ပြည့်ရက်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်မလွတ်တုတ်တေတီဝန်နိုင်ကတော့ဒီနေ့ဩဂလ16ရက်ညနေ3နာရီခွဲမှာအခုလိုထုတ်ပြန်ခဲ့ပါတယ်နောက်3ရက်အတွင်းမှာမိုးရွာသွန်းနိုင်တဲ့မိုးရေကြိမ်စုစုပေါင်းဟာ50မီလီမီတာအထက်ရှိတဲ့တိုင်းနဲ့ဒေသကြီးတွေကတော့စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းဖြစ်ပြီးတော့မိုးရေကြိမ်စုစုပေါင်း50မီလီမီတာအထက်ကတော့နောက်3ရက်အတွင်းမှာရွာသွန်းနိုင်တဲ့ပြည်နယ်နဲ့တိုင်းတွေကရခိုင်ပြည်နယ်တောင်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်ဖြစ်ပါတယ်နောက်3ရက်အတွင်းမှာရွာသွန်းနိုင်တဲ့မိုးရေကြိမ်စုစုပေါင်းဟာ55မီလီမီတာအထက်မှာတော့ကရင်ပြည်နယ်မော်ပြည်နယ်ပဲခူးတိုင်းရှမ်းကုန်းတိုင်းအေရီတိုင်းနဲ့ရခိုင်ပြည်နယ်တောင်ပိုင်းတွေဖြစ်ပါတယ်။မွေးကြိမ်စုစုပေါင်း55မီလီမီတာအထက်ရွာသွန်းနိုင်တဲ့တိုင်းကတော့သတင်းနိုင်တိုင်းဒေသကြီးဖြစ်ပါတယ်။မကွေးမြို့နယ်မှာရရှိနိုင်တဲ့မွေးကြိမ်စုစုပေါင်းကတော့12နာရီမှာ 17.3 မီလီမီတာ24နာရီရွာသွန်းနှုန်းကတော့12မီလီမီတာ82နာရီရွာသွန်းနှုန်းက 22.1 မီလီမီတာနဲ့နိုင်120ဆအတွက်ကတော့ 23.6 မီလီမီတာနိုင်240ဆအတွက်ကတော့ 38.2 မီလီမီတာရှိပါတယ်မကွေးတိုင်းနမောက်မြို့နယ်အတွင်းရရှိနိုင်တဲ့မွေးကြိမ်စုစုပေါင်းကတော့12နိုင်အတွင်းမှာ9မီလီမီတာ24နိုင်မှာ 10.6 မီလီမီတာ82နိုင်မှာ 19.8 မီလီမီတာနိုင်120ဆအတွက် 23.3 မီလီမီတာနိုင်240ဆအတွက်ကတော့ 46.8 မီလီမီတာရှိပါတယ်။မိုးရွာတာကတော့နောက်24နာရီအတွင်းမှာတနိုင်ငံလုံးကိုမိုးရွာနိုင်ပါမယ်။မိုးနှဲတာများတာပဲကွာမှာပါ။နောက်လာမယ့်12နာရီ24နာရီ82နာရီနိုင်120နဲ့နိုင်240အချိန်အတွင်းမှာရွာနိုင်မဲ့မိုးရေကြိမ်တွေကိုမိမိတို့ရဲ့မြို့နယ်နှီးဆက်ရာနဲ့နှိုင်းရှင်ခံမှန်းကျင်နိုင်ပါတယ်။ဥပမာမန္တလေးတိုင်းတရာဦးမြို့နယ်မှာဆိုရင်တော့တရာဦးမြို့နယ်မှာရရှိနိုင်တဲ့မိုးရေကြိမ်စုစုပေါင်းဟာနောက်လာမယ့်12နာရီမှာ 4.9 မီလီမီတာလာမယ့်24နာရီမှာ9မီလီမီတာလာမယ့်82နာရီအတွင်းမှာ 11.2 မီလီမီတာလာမယ့်နာရီ120ဆအတွက်16မီလီမီတာနဲ့လာမယ့်နာရီ240ဆအတွက်42.9 မီလီမီတာရှိပါတယ်။နောက်လာမယ့်5ရက်ကနေ10ရက်အတွင်းမိုးပိုများနိုင်မယ်လို့လည်းဆိုပါတယ်။ကချင်ပြည်နယ်မြစ်ကြီးနားဘက်ကတော့မိုးများနိုင်မဲ့အထင်ပါပါတယ်။ Detail Focus အနေနဲ့မြစ်ကြီးနားမြို့မှာရရှိနိုင်တဲ့မိုးရေကြိမ်စုစုပေါင်းဟာနောက်လာမယ့်12နာရီမှာ 17.5 မီလီမီတာ၊နောက်လာမယ့်24နာရီမှာ 53.8 မီလီမီတာ၊နောက်မယ့်82နာရီမှာ 111.9 မီလီမီတာ၊နောက်မယ့်နာရီ120မှာတော့ 154.1 မီလီမီတာ၊နောက်မယ့်နာရီ240မှာတော့315.9 မီလီမီတာရှိပါမယ်။မိုးလုံးများနိုင်မယ်လို့လည်းဆိုပါရယ်။ဒါ့အပြင်စကိုင်းတိုင်းအောက်ပိုင်းမြင်းမှုမျိုးနယ်မှာလည်းမိုးများနိုင်မဲ့အထဲမှာတော့မပါဘူးလို့ဆိုပါရယ်။မြင်းမှုမျိုးမှာရရှိနိုင်တဲ့မိုးရေကြိမ်စုစုပေါင်းကတော့လာမယ့်12နာရီအတွင်းမှာ 6.1 မီလီမီတာ၊24နာရီမှာ 11.1 မီလီမီတာ၊82နာရီမှာ 14.9 မီလီမီတာ၊နာရီ120မှာ16မီလီမီတာနဲ့နာရီ240မှာ 35.1 မီလီမီတာရှိပါမယ်။နောက်လာမယ့်9ရက်ကနေ10ရက်အတွင်းမှာတော့မိုးများနိုင်ပါလိမ့်မယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့ရေကြီးခြင်းသတိပေးချက်ထောက်ပြတဲ့ဆွေချောင်းကိုဖော်ပြပေးပါမယ်။မြို့ရမသားနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကတော့2023ခုနှစ်ဒီနှစ်ဩဂလ16ရက်နေ့3နာရီချိန်ထောက်ပြန်ချက်မှာတော့ဒီနှစ်ညမဆန်တော်ချိန်2နာရီခွဲချိန်တိုင်းထွာချက်တွေရတော့ချင်းရင်းမြေဟာမော်လိုင်းမြို့မှာရင်းမြို့ရဲ့စွန့်ရင်ရင်မှတ်အောင်တပေကတ်မှာရောက်ရှိနေပါရယ်။အစပိုင်းမြေဟာနောက်တရက်အတွင်းမှာရင်းမြို့ရဲ့စွန့်ရင်ရင်မှတ်ကိုရောက်ရှိနေပါရယ်။ဒီနေ့ညမှာဆန်တော်ချိန်2နာရီခွဲချိန်တိုင်းထွာချက်တွေရတော့ချင်းရင်းမြေဟာမြင်းကြီးမြို့မှာရင်းမြို့ရဲ့စွန့်ရင်ရှင်မှတ်အောင်နှစ်ပေကတ်မှာရောက်ရှိနေပါတယ်။အစပိုင်းမြေကတော့နောက်နှစ်အတွင်းမှာရင်းမြို့ရဲ့စွန့်ရင်ရှင်မှတ်ကိုရောက်ရှိနိုင်ပါတယ်။ဒါကြောင့်မော်လိုင်းမြို့နဲ့မြင်းကြီးမြို့နယ်အတွင်းမှာရှိတဲ့မြေကမ်းလေးနဲ့မြေနေပိုင်းနေထိုင်တဲ့သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့လည်းအကြံပြုထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်ဩဂလ16ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မူလသတင်းကိုပေါ်ပြပေးပါမယ်။မြန်မာပြည်လေအချင်းကြီးကတော့ပပလီပင်လေပင်နဲ့မင်္ဂလာပင်လေအောင်တောင်ပိုင်းမှာမုတ်တုံလေးအာတင်တင်ကနေအားကောင်းနေပြီ။ကြံမင်္ဂလာပင်လေအောင်မှာမုတ်တုံလေးအာတင်တဲ့ရှိနေပါဗျ။မနက်ဖြန်မနက်ချိန်ထိခံမှန်းချက်ကတော့နေပြီးတော့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကယားပင်နယ်တွေမှာနေရာကျကျ၊စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပင်နယ်မြောက်ပိုင်းတွေမှာနေရာဆိတ်ဆိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြောင်းမှုတက်ကြုံရပြီ။မုတ်ပင်နယ်မှာဒေသလိုက်နဲ့တရင်းနိုင်တိုင်းဒေသကြီးရခိုင်ပြည်နယ်၊ကရင်ပြည်နယ်မှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။
ကျောင်းအရာနှုတ်ပြဖြစ်ပါတယ်မြမပင်လေပြည်မြို့ဝကျွန်းပေါ်မုဒ္ဓမကွေမုဒ္ဓရနိုင်ကင်မရာတက်ရှောင်းနဲ့ကဲလော်ပင်လေပြည်နေမှာတခါတရံမိုးတက်လေပြည်နေကြရောက်ပြီးတော့လှိုင်းတင်းတင်းကနေလှိုင်းကျင်းနိုင်ပါတယ်မိုးတက်လေပြည်ကြရောက်စဉ်ရေပြည်မြေပြည်လေပြည်ဟာတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်ကျမမပင်လေပြည်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြေဟာမြို့ဝကျွန်းပေါ်မုဒ္ဓမကွေမုဒ္ဓရနိုင်ကင်မရာတက်ရှောင်းနဲ့ကန်တော်ပင်လယ်ပြင်နေမှာခွာရပေကနေ9ပေကနဲ့ရခိုင်ကင်မရာတက်ရှောင်းနဲ့ကန်တော်ပင်လယ်ပြင်နေမှာတော့6ပေကနေ10ပေကရှိနေပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့မုတ်တုံလေးအသင့်တဲ့ရှိပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့ never မနေ့ချိန်လေးခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရွာပါမယ်။ရှောင်းရံရှောင်းလုံးပြည့်ဖြစ်ပါတယ်။ရောင်မျိုးနဲ့နေတစ်ဝိုက်အတွက်ကတော့ never မနေ့ချိန်လေးခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရွာပါမယ်။ရှောင်းရံရှောင်းလုံးပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတစ်ဝိုက်အတွက်ကတော့ never မနေ့ချိန်လေးခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရွာပါမယ်။ရှောင်းရံရှောင်းလုံးပြည့်ဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့မြန်မာနိုင်ငံအရှိတောင်ပိုင်းဒေသတစ်ခုထဲမှာတဲ့ရေဘေးသင်းသူ 9,000 လောက်ရှိနေတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်မြန်မာနိုင်ငံရဲ့အရှိတောင်ပိုင်းဒေသဖြစ်တဲ့ဘုဂိုးကရင်မွန်နဲ့တရင်းနာရဲ့အတွင်းကမြို့နယ်16ခုမှာရေဘေးသင်းတဲ့သူဦးရေအနည်းဆုံးခန့်မှန်းချိန် 9,000 ရှိတယ်လို့ဩဂုတ်16ရက်မှာ United Nation OCHA မြန်မာကထုတ်ပြန်လိုက်ပါတယ်မုတ်တုံမိုးကြီးပြီးတော့မြေချောင်းတွေရေရှမ်းနေတာကြောင့်မြန်မာနိုင်ငံရဲ့အရှိတောင်ပိုင်းဒေသကပြည်내နဲ့တိုင်းဒေသကြီးတွေပါဝင်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တွေမှာရေဘေးတင်နေတယ်လို့ဆိုပါရယ်။ဩဂုတ်10ရက်နေ့အထိလူဦးရေ3000ကျော်ကိုရေဘေးလွှတ်ရာစီ၊ယာယီစခန်းတွေစီကိုပို့ဆောင်ထားရတယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမိုးကြီးနေတာကြောင့်ဩဂုတ်9ရက်မှာအသက်2နှစ်အရွယ်ကလေးငယ်တအုပ်ွယ်လွန်ခဲ့ပြီးတော့အိမ်တလုံးပျက်စီးခဲ့တယ်လို့သိရပါရယ်။ဒါအပြင်နှန့်ခမ်းမြို့နယ်မှာမြေပြိုရာကနေကျေးဝါချင်းဆက်တရာ20ပြည့်စင်ခဲ့တာကြောင့်သွာလာရင်ရှာရင်ပြတ်တော့ခဲ့ပါတယ်။ရခိုင်ပြည်နယ်မှာဩဂုတ်9ရက်နေ့ရှိရကကြောက်တော်မြေပြများကိုမောတော်တောင်ကုန်းမြို့နယ်ရဲ့အပါအဝင်မြို့နယ်တချို့မှာရေကြီးရေရှမ်းခဲ့တဲ့အတွက်ရေဘေးသင့်တဲ့သူတွေဟာဘေးကင်းရစီဖို့ယာယီရှင်ပြောင်းခဲ့ရပါတယ်။ကနဝူးချက်လက်တဲ့အရာတော့ကြောက်တော်နဲ့မြောက်ဦးမြို့နယ်အတွင်းတိုက်ပွဲရှောင်စခန်းဟာယာယီအင်ဂျင်400လောက်ပြည့်စင်ခဲ့တယ်လို့လည်းသိရပါတယ်။ဒါအပြင်ကရင်နဲ့မွန်နဲ့ရခိုင်ပြည်နယ်ကစမားနယ်တိနံဆိုင်ပြုကင်းများစွာရှည်လွှမ်းပြီးတော့ပြည့်စည်ခဲ့တယ်လို့လည်းသိရပါဗျ။လူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်းတွေကတော့ရေဘေးအခြေအနေကိုမပြတ်ဆောင်ကြည့်နေပြီးရေဘေးတင်ရဒေသတွေကအကူအညီလိုအပ်မှုနေရာတွေကိုအကူအညီထောက်ပံ့ပေးနေတယ်လို့လည်းထုတ်ပြန်ထားတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့မြားရီကော့ဂရီအာရှကာလန်ပိုင်းပိတ်နေတဲ့ကားတွေကိုလမ်းလျှောက်ဖွင့်ပြီးတော့ပြန်လည်ဆင်လုပ်ပြီးဖြစ်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းနိုင်ငံမှာကုန်သွယ်မှုအတွက်အဓိကကျတဲ့နေရာအာရှလမ်းမပိုင်းမှာကားလမ်းပိုင်းပျက်စီးမှုတွေကြောင့်ပြိမိနေတဲ့ကားတွေကိုလမ်းတစ်ချမ်းဖွင့်ပြီးတော့မြားရီဘက်ကိုဆင်လွတ်ပေးခဲ့ပြီးဖြစ်တယ်လို့လည်းသိရပါဗျ။ကရင်ပြည်နယ်အတွင်းမိုးအဆက်မပြတ်ရွာသွန်းမှုကြောင့်ကုန်လွန်ခဲ့တဲ့9ရက်ကတောတော်ရေကွန်ဒီမိုင်လိုင်149.5နဲ့150အကြာမိုင်လိုင်150နဲ့150အကြာကားလမ်းမှာမြေပြိုကျပြီးတော့အဆိုပါနေရာနှစ်ခုကြာမှလမ်းပိတ်ခဲ့တဲ့အတွက်လမ်းပေါ်ပြိုကျတဲ့မြေသားတွေကိုဖယ်ရှားရှင်းလင်းခဲ့ရမှာ။ဩဂုတ်15ရက်နေ့မှာမိုးလဲပိုင်းအချိန်မှာတော့အဆိုပါနေရာနှစ်ခုကြာမှပိတ်နေတဲ့ခင်းတဲ့တင်ကားတွေ၊ကုန်တင်ရင်တွေနဲ့ရင်စည်းကားတွေကိုပြန်လည်ဆင်လွတ်ပေးခဲ့တာဖြစ်ပါတယ်။ဒါ့အပြင်ဩဂုတ်15ရက်နေ့ညနေပိုင်းမှာမိုးသည်ထန်စွာရွာသွန်းမှုတွေအတွက်အာရှလမ်းမကြီးမိုင်တိုင်အမှတ်155နဲ့156ကြာမှမြေသားအနေငယ်ထပ်မံပြူကြလမ်းပိတ်ခဲ့ပြီးတော့အများဆုံးရှင်းလင်းဖယ်ရှားနိုင်ဖို့ဆက်လက်ဆောင်ရွက်နေတယ်လို့သိရပါတယ်။အာရှလမ်းပိုင်းပြည့်စုံမှုတွေကြောင့်လမ်းတချမ်းကိုမြေသားရှင်းလင်းမှုတွေပြုလုပ်ပြီးတော့ပိတ်မိနေတဲ့ရှင်တွေကိုပြန်လည်ဆင်လွတ်ခဲ့ပါတယ်။အခုအာရှလမ်းကသွားမယ်ဆိုရင်တော့ပြည့်စုံနေတဲ့လမ်းပိုင်းအထက်ကိုသာသွားလို့ရပြီးတော့ဟိုဘက်တစ်ဖက်ကနေတက်စင်များရိဘက်ကိုပို့ဆောင်နေတာတွေရှိပါတယ်။ကြံတဲ့ထုတ်ကော်ကလမ်းပိုင်းကသွားလို့မရသေးပါဘူး။ညရီကော့ဂရီဒေါနာတောင်ကျော်လမ်းပိုင်းလမ်းဟောင်းကတော့လမ်းကျမ်းပြီးတော့တောင်တက်ရတဲ့အတွက်အင်းစည်းကတော့ဘာလို့သွားလို့မရသေးဘူး။ကားကြီးတွေလောက်တော့သွားတာတွေရှိတယ်လို့ကော့ဂရီမြို့ကဒေသခံသူကဆိုပါရယ်။လက်ရှိမှာမိုင်တိုင်း149နဲ့149.5ကြာမှာကားလမ်းအောက်ခံမြေသားအကျယ်33ကျေရှိတဲ့ကတ္တရာခင်းကားလမ်းပေးအရှင်150ကပေးကြတဲ့နေရာကိုဩဂလ10ရက်ကစပြီးတော့ယာယီဘယ်ရီတရားထိုးနိုင်ဖို့အတွက်လမ်းပြင်ဆင်မှုတွေနဲ့ပတ်သက်ပြီးတော့ပစ္စည်းတွေပို့ဆောင်ပေးရရှိပြီ။ရှင်ရန်နေရာတွေနဲ့လမ်းပြင်ဆင်လုပ်ငန်းကိုဆောင်ရွက်လျက်ရှိတယ်လို့ဆိုပါရယ်။ရှင်ရန်နေရာတွေနဲ့လမ်းပြင်ဆင်တဲ့လုပ်ငန်းတွေကိုဆောင်ရွက်လျက်ရှိတယ်လို့သိရပါရယ်။အဆိုပါလမ်းတွေပြင်ဆင်ပြီးမှသာမြားရီကော့ဂရိတ်အာရှလမ်းမကြီးကိုပြန်လည်ဖွင့်လှစ်ပေးသွားမှာဖြစ်တဲ့ကြောင့်အခုကာလအတွင်းမှာလူစည်းရှင်တွေနဲ့ပစ္စည်းသယ်ရှင်တွေအရင်ကအသုံးပြုခဲ့တဲ့မြားရီကော့ဂရိတ်လမ်းဟောင်းဖြစ်တဲ့ထွက်ခွာကူလမ်းပိုင်းကနေနေစဉ်သွားလာနိုင်ဖို့စီစဉ်ဆောင်ရွက်ပေးကြောင်းပြည်ပြည်နဲ့လမ်းဦးစီးဌာနထံကသိရပါရယ်။မြရီကော့ဂရိတ်အာရှလမ်းမကြီးကတော့မြန်မာထိုင်းနှစ်နိုင်ငံကုန်စည်စည်းစင်ရာအဓိကကြတဲ့စီးပွားရေးလမ်းကြောင်းတစ်ခုဖြစ်ပြီးတော့မြန်မာနိုင်ငံကနေပြောင်းရွာပါအစားရှိတဲ့ဒေသထုတ်ကုန်တွေတင်ပို့
ရောက်ချရမှာအသုံးပြုတဲ့လမ်းဖြစ်တဲ့အပြင်ညရီကနေရန်ကုန်မန္တလေးမြို့ကြီးတွေကိုပြေးဆွဲတဲ့ခေးသက်တရင်တွေကုန်တင်ရင်တွေနဲ့အင်းစင်းရင်တွေနေ့စဉ်ဖြတ်သန်းသွားလာနေတဲ့လမ်းကြောင်းတစ်ခုဖြစ်ကြောင်းသိရပါပါတယ်ရှင်။